မင်္ဂလာပါခင်ဗျာအပတ်စဉ်တင်ဆက်နေကြ AOR ရဲ့ Deadline အစီအစဉ်ကနေကြိုဆိုပါရစေဆိုတော့ဒီအပတ် Deadline အစီအစဉ်မှာ2016အတွင်းမှာဖြစ်ပွားခဲ့တဲ့မီဒီယာကန္တပြုပြင်ပြောင်းလဲရေးပေါ်သုံးသက်ဝေဖန်ဆွေးနွေးကြမှာပါဒီကိစ္စကိုသုံးသက်ဝေဖန်ဆွေးနွေးပေးဖို့ဦးခင်မောင်ဆို DVB Editor နဲ့ဦးဆွေဝင်းမြန်မာနောင်းကသတင်းထောက်ချုပ်တို့ကိုစတူဒီယိုတဲ့ကိုဖိတ်ခေါ်ထားပါတယ်ကျွန်တော်ကတော့ရဲနေပါ AOR မြန်မာပိုင်းအေဒီတာပါအဲကိုခမောင်ဆိုးနဲ့ကိုဆွေဝင်းတို့ရေပြုပြင်ပြောင်းလဲရေးပေါ့နော်ဟုတ်လားပြောပြီးတော့တက်လာတဲ့ဒီအစိုးရရဲ့မီဒီယာကန္တာပြုပြင်ပြောင်းလဲရေးကိုဟုတ်လားအားရကြည်နတ်မှုရှိပါသလားလို့ကျွန်တော်ပထမအဆုံးကိုဆွေဝင်းကိုမေးပြရစီလက်ရှိအချိန်ထိတော့မျောလင်းသလောက်ဒီဖြစ်မလာဘူးလို့ကျွန်တော်တို့ပြောလို့ရတယ်ကျွန်တော်တို့ကဒီချက်ချင်းဝုံတိုင်းအင်မတန်ကြီးမားတဲ့အောင်မြင်မှုကြီးတွေကိုဖြစ်ဖို့အတွက်ကျွန်တော်တို့ကမမျောလင့်ဘူးကျွန်တော်တို့တိုင်းပြည်အခြေအနေကိုကျွန်တော်တို့အားလုံးသဘောပေါက်ကြတယ်တိုင်းပြည်ကရှုပ်ထွေးတယ်ဘျူရိုကရေစီရန်တရားတွေကခက်ခဲတယ်ဆိုတော့အားလုံးသဘောပေါက်တယ်ဒါပေမဲ့အတိုင်းအတာတစ်စုံတစ်ခုထိတော့ကောင်းမွန်တဲ့ရလဒ်ဒီပေါ်ထွက်လာလိမ့်မယ်လို့တော့စိတ်ထဲမှာထင်ခဲ့တယ်အဲ့ဒါကြီးလည်းပေါ်ထွက်မှုမရှိဘူးလို့ကျွန်တော်တို့အဲ့လိုပြောရမယ်ကောင်းတာတစ်ခုကတော့ဒီမိုကရေစီအစိုးရနောက်ပြီးတော့ပွင့်လင်းမြင်သာမှုကိုမြန်နိုးတဲ့အစိုးရမှုလို့စိတ်ထဲမှာရှိရတဲ့ကြောင့်မလို့ဒါငါတို့ကသတင်းရေးလို့ရှိရင်တော့ထောင်မကျနိုင်ဘူးဆိုတော့စိတ်ကတော့ပူပြီးတော့ရှိတယ်ပေါ့နော်ဒါအခုချိန်ထိလည်းအဲ့စိတ်ကကျွန်တော်တို့မပြတ်သုံးသေးပါဘူးဒါရခင်လုံးကဆိုလို့ရှိရင်စေအုပ်ချုပ်ရေးရှိတယ်နောက်ပြီးတော့စစ်တပိုင်းအယတအစုအဝါရှိတယ်အဲ့ဒီအချိန်တုန်းကဆိုလို့ရှိရင်မထီရဲမတူရဲတဲ့ကိစ္စတွေပူပြီးတော့များတယ်အခုခါကျတော့ဟိုကျွန်တော်တို့ကဒီနောက်ဆက်တွဲ fear of reprisal ပေါ့လက်တုံပြန်เนาะခံရမဲ့ဒဏ်ကိုကျွန်တော်တို့လည်းသိမကြောက်တော့ဘူးဒါငါတို့အစိုးရဒီမိုကရေစီအစိုးရဆိုတော့အဲ့သူ့ရဲ့ယုံကြည်မှုဆိုတဲ့ဟာလေးကကျွန်တော်တို့သတင်းတော့ဒီလောကထဲမှာဒါအစိုးရစတဲ့တဲ့ဟိုဟာအချိန်နဲ့မပြတ်စီးဆင်းနေတာပေါ့ဒါပေမဲ့မကြသေးမီကဖြစ်ခဲ့တဲ့ကိစ္စတွေပေါ့သတင်းတော့တချို့တွေဖန်စီခံရတယ်နောက်ပြီးတော့သတင်းတော့တချို့တွေတတ်ခံရတယ်ဒီအချိန်ကြီးကြည့်လဲကြည့်လိုက်ကောနောက်တစ်ခါကျတော့အခုတနေ့လောက်ကြာနီးပါးလောက်အခါမှာဘာတွေ့ရလဲဆိုတော့ဒီပြန်ကြားရေးဝန်ကြီးဌာနနောက်ပြီးအစိုးရအသစ်ပေါ့ပြန်ကြားရေးဝန်ကြီးဌာနအပြင်အစိုးရအသစ်ကမီဒီယာနဲ့ဘလောက်ထိကို friendly ဖြစ်တယ်လဲဆိုတော့အပိုင်းကိုကျွန်တော်ပြန်မိခွန်း friendly မဖြစ်ဘူးလို့ကျွန်တော်ပြောလို့ရတယ် friendly သမရဘာ press conference မှာမပေးဘူးသမရကိုသတင်းတောက်တွေထိတွေ့မှုလုံးဝမရှိဘူးနောက်ပြီးတော့ဒီဒေါန်ဆန်းစုကြည်တို့ဆိုလို့ရှိရင်လည်းသတင်းတောက်တွေနဲ့လောလတ်ပြောရဆိုတဲ့အချိန်ဒီမှာမေးခွန်းပြောခွင့်ဆိုတဲ့အချိန်မှာသူတို့ပြောနေတဲ့အချိန်မှာသူတို့ပြောမဲ့အကြောင်းအရာလောက်ကိုပဲဟိုသူတို့ကပြောဖို့ဆိုတဲ့အဂျန်ဒါပဲသူတို့ကရှိတယ်။သတင်းတောက်တည်းရဲ့ဟိုလွတ်လပ်စွာအကြောင်းအရာမျိုးစုံကိုဆွေးနွေးခွင့်ဒါနဲ့ပတ်သက်ပြီးတော့မှသူတို့ထိထိရောက်သူတို့မပေးကြဘူး။ဒါကတပိုင်းပေါ့အစိုးရတည်းအစိုးရတည်းကမီဒီယာ friendly ရခင်ရတဲ့ပုံဖြစ်တယ်လို့ကျွန်တော်လုံးဝပြောလို့မရဘူး။နောက်ပြီးတော့ပြန်ကြားရေးဝန်ကြီးဌာနအပိုင်းပြန်ကြားရေးဝန်ကြီးဌာနကဆက်လက်ပြီးတော့ရခင်ရစစ်အုပ်ချုပ်ရေးကဲ့သို့သူက propaganda machine စစ်ဝါဒဖြန့်ချီရန်ရောက်ဆက်လက်ပြီးတော့ပြုလုပ်နေတယ်အဲ့လိုပဲကျွန်တော်တို့ကပြောလို့ရပါမှာတော့သတင်းစာတွေထွက်လာတယ်ဒါဗုဒ္ဓဘာသာနဲ့ပတ်သက်တဲ့စာမုတ်တွေကိုမျက်နှာဖုံးကဖြုတ်လိုက်တယ်ဟောဒါဆိုရင်တော့ခြေလမ်းတစ်ခုရောက်တော့မယ်အစိုးရဝေဖန်တဲ့အိဒါအဘော်လေးတွေတွေ့တယ်တိုက်တွန်းတာဟာကြီးတွေတွေ့တယ်ဆိုတော့အားတက်တာပေါ့ကျွန်တော်တို့တွေသိကအားတက်တာဒါပေမဲ့အဲ့ဒီစစ်နဲ့ဘာမှပို့ပြီးတော့ကျွန်တော်မတိုးတက်လာဘူးကျွန်တော်တို့တွေကပြန်ကြိုင်းဝင်ထဏလိုရမယ့်အလုပ်တွေကဘာလဲဆိုတော့အစိုးရရန်ရတခုလုံးရဲ့တည်တည်တိရတဲ့အချက်အလက်တွေကိုပြည်သူလူထုကိုသူကထုတ်ပြန်ပေးသလိုဒါရိုက်ထုတ်ပြန်ပေးသလိုသတင်းတောက်တွေကနေပြီးတော့မှအဲ့ public record တွေကိုရရှိပြီးတော့မှအဲ့ record တွေကို analysis လုပ်ပြီးတော့မှနော်သတင်းတောက်မျိုးစုံကနေပြီးတော့ multiple analysis တွေလုပ်ကြတော့မယ်ထောင်ပေါင်းဆိုကအဲ့ဒါရလုဖို့ဆိုတဲ့ chance ကိုသူကနေပြီးတော့မကူညီဘူးသူကသူထုံးစံတိုင်းပဲရခင်ရလိုပဲ spokesperson တွေပြောရေးဆိုခွင့်ရှိသူပုံကူတွေခန့်လိုက်တယ်ဒါနဲ့ရင်သူကလုံလောက်ပြီလို့ထင်တယ်ဒါမလုံးတော့ဘူးဒါဥသိစင်လက်ထက်မှလည်းဒါရှိလောက်တဲ့ဟာဒါတွေကမလုံးတော့ဘူးဆိုတော့ကျွန်တော်နည်းနည်းလေးပြောမယ်ခုနကပြောတာမျိုးဆိုရင်အဲ့ဒီလိုကျွန်တော်တို့เนาะတမရအစ်စ်ပေါ်လာတယ်အစိုးရအစ်စ်ပေါ်လာတယ်အဲ့ဒီအချိန်မှကျွန်တော်မရှိမနှောင်းပေါ့လေကျွန်တော်အင်ဒိုနီးရှားကိုသွားခဲ့တဲ့ခါမှာကျွန်တော်တို့အဲ့ဒီကတမရကနေကျွန်တော်တို့ခေါ်တွေ့တယ်အိတာဖွဲ့တယ်ပေါ့ရှီတောင်အရှာအဲ့ဒီမှာကာဗီတို့ပါတယ်ကျွန်တော်စီကကိုကျော်မင်းဆွေပါတယ်ကျွန်တော်ပါတယ်ပေါ့เนาะအဲ့ဒီခါမှာကာဗီကကျွန်တော်တို့မေးတယ်မင်းတို့အစိုးရတမရမင်းတို့လိုသတင်းစာအေဒီတာတွေခေါ်မတွေ့သေးဘူးလားအဲအဲ့လိုမျိုးမေးတယ်ပေါ့အခုဒါကုဆွေဝင်းပြောတာဆိုရင်တကယ်ကတော့ကျွန်တော်တို့နေကကျွန်တော်တို့ကတကယ်ကြတော့
public ကိုကိုစားပြုတာကျွန်တော်တို့ independent ပေါ့နော်ကိုယ့်ကိုရွေးချယ်ထားတဲ့ public ကိုယ်စားလှယ်တယ်နော်အဲ့ဒီလိုလူတွေနဲ့တို့ကတွေ့ဖို့တော့လိုတယ်ဆိုတာမျိုးတို့ကဥပမာတမရနဲ့တွေ့တယ်ဆိုရင်တမရကနေပြီးတော့ဟိုဘာတွေသိချင်တယ်လဲဘယ်မှာလဲကျွန်တော်တို့လည်းဘာတွေဖြစ်တင်တယ်စသဖြင့်ပေါ့နော်အဲ့လိုမျိုးရင်းနှီးတဲ့အခင်အကျင်းမျိုးမရှိသေးဘူးပေါ့နော်ဒါကိုစွင်းပြောသွားတာဆိုအဲ့လိုမျိုးနောက်ပို့ပြီးတော့များစိန်ကားလာသလားဒေါန်ဆန်းစုကြည်အရင်တော့ဆိုလို့ရှိရင်ဒါသတင်းသမားတွေနဲ့အင်တန်ရင်းနှီးတယ်အခုနောက်ပိုင်းမှာသတင်းသမားတွေနဲ့ပို့ပြီးတော့ဝေးသွားသေးသလားနောက်တစ်ခါဒါတောက်လျှောက်เนาะဖြစ်လာတဲ့ဟာမှာဆိုရင် NLD ကပြောရေးဆိုခွင့်ရှိတဲ့လူတွေမီဒီယာတွေနဲ့နည်းနည်းအပြန်အလှန်ပြောတာမျိုးတွေပြန်ကြည့်ရင်ဒီဘက်အစိုးရဖြစ်လာတဲ့အခါမှာတော့မီဒီယာနဲ့ပို့ပြီးတော့များเนาะစိန်သွားသလားဝေးသွားသလားဆိုတာအဲ့ဒါကတော့ကျွန်တော်စိတ်ထဲမှာလည်းပဲအဲ့လိုထင်တယ်ကိုစုံဝင်ဒီကတော့ဟိုပါပေါ့attitude ပြောမှာပေါ့เนาะအစိုးရတရက်ရဲ့ခုနကဒီဟိုဟိုသဘောထားဟိုပါပေါ့မီဒီယာဟိုထားရှိတဲ့သဘောထားပေါ့အဲ့သဘောထားကနေပြီးတော့မှ now action ပါလာတယ်လို့ကျွန်တော်ကတော့မြင်တယ်ဆိုတော့အဲ့ဒါအပြင်နောက်တစ်ခုကကျွန်တော်မြင်တာက policy ဘိုင်းကိုဆရာအဲ့လိုမျိုးဆရာတို့ policy ဘိုင်းဘာဖြစ်လို့လဲဆိုတော့ဒီသမရဦးသိန်းစိန်တက်လာပြီးတဲ့နောက်ပိုင်းမှာဟာလာဦးအောင်ကြည်ကျွန်တော်မှတ်မိတာပေါ့ဒါ reform လုပ်မယ်ဆိုပြီးတော့တက်လာတဲ့ဟာလာတက်လာတဲ့နောက်ပြီးတော့ခုနကဒီ public service media အဖြစ်ဟိုနိုင်ငံပိုင်းဟိုမီဒီယာတွေကိုပြုပြင်ပြောင်းလဲမယ်ဆိုပြီးတော့လုပ်လာတာပေါ့နောက်ပိုင်းဥပဒေအထိပါရေးဆွဲပြီးတော့ဒီဥပဒေကိုဟာလာကျွန်တော်မှတ်မိတော့ဆိုရင်ဟိုပြန်ကြားရေးဝန်ကြီးဦးရထွတ်ကာလမှာခောက်သိမ်းလိုက်တာပေါ့ဗျာဆိုတော့အခုကဦးဟာလာဦးကပေါ့ဟိုဒေါက်တာဖင်မြင့်ဖြစ်လာတဲ့အခါမှာကြာတော့ဒေါက်တာဖင်မြင့်အနေနဲ့ကောခုနကရှစ်ဘာတွေဆက်ပြီးတော့ဒီပြုပြင်ပြောင်းလဲရေးကိုဆက်လုပ်မယ်ဆိုတဲ့ policy အခုတည်းကကျွန်တော်တို့မမြင်တွေ့ရသေးဘူးလို့ကျွန်တော်ကတော့အဲ့လိုလည်းမြင်တယ်ဆရာတို့ကဘယ်လိုမြင်လဲကျွန်တော်ကမြင်တာကတော့သူတို့မှဘလောက်အကြက်တည်းရှိနေတယ်လဲပေါ့နော်ဆိုလိုတာကဒီအယတ္တအစိုးရအနေနဲ့တစ်ဖက်မှသူတို့ရဲ့ဒီလောက်ရမဲ့တကယ်သူတို့ဂရိခံထားတဲ့အလုပ်ကြီးတွေရှိတယ်။အဲ့ဒီအလုပ်ကြီးတွေကခုနကပြောသလိုကျွန်တော်တို့ဒီမီဒီယာဘိုင်းမှာကြာတော့လာပြီးတော့ reform လုပ်ဖို့အတွက်အခက်အခဲများရှိနေသလားဆိုတာကျွန်တော်တစ်ချက်ပြန်စဉ်းစားပါတယ်။နောက်တစ်ခုကတော့ဦးရထွတ်တို့လက်ထက်မှာအဲ့ဒီမတိုင်မီကဥအောင်ကြီးထက်တယ်။ဥအောင်ကြီးလက်ထက်ကလှုပ်သွားတာလေးတွေမှာတချို့ဟိုနေနေဥတွေလေးတွေဥမာစပယ်ဘိတ်မန်ကို independent ဖြစ်အောင်ပြန်လုပ်မယ်ဆိုတဲ့ဟာမျိုးဥတွေတွေရှိခဲ့တယ်ဗျ။အဲ့ဒီဥပဒေတွေကသတင်းစာမှာတော့ကြော်ညာခဲ့တယ်ပြည်သူလူထုရဲ့ဟို feedback ပေါ့ဗျပြန်ပြီးတော့တုံ့ပြန်ချက်ကိုလိုချင်ပါတယ်ဆိုတော့နောက်အဲ့ဒါအခုမြုပ်နေတယ်မြုပ်နေတော့ကျွန်တော်တို့ကအခါအားလျော်စွာအခွင့်အခါရတိုင်းမှာကျွန်တော်တို့အဲ့ဒါကိုပြန်ပြန်ဖော်ပေးတယ်ဒါကပြန်ကြားရေးမှာပြည်သူလူထုကိုတကယ့်ကို public service လုပ်ခဲ့တဲ့ဌာနကြီးပေါ့နော်အဲ့ public service လုပ်ခဲ့တဲ့ဌာနကြီးကိုဒါအရင်ခေတ်တုန်းကနော်အင်မတန်ကြီးကျယ်တဲ့ဦးနုတို့နော်ဟိုဦးတန်းတို့နော်ဘုရုံဆန်းကိုတိုင်းကဒါအရေးကြီးလောက်ရမယ်ဆိုပြီးပြောခဲ့တဲ့ကိစ္စကြီးပေါ့အဲ့ဒီကနေဖြစ်လာတဲ့ဟာကြီးကအခုကြတော့ခုနကပြောသလိုအခုမှပြန်စရဲဆိုတာပြန်ဆက်စာကြည့်တိုက်တွေကို public service လိုဟာမျိုးပြန်ဖြည့်အောင်ဆိုပြန်လုပ်နေတာမျိုးကျွန်တော်တွေ့ရတယ်ဆိုတော့ဒီဒါတွေကတကယ်ကြတော့ဥမာဆိုရင်အရေးကြီးကြီးလောက်ရမယ်ဆိုပြောခဲ့တယ်အရေးကြီးကြီးဆိုတော့ဒီနှစ်နှစ်အတွင်းလောက်ရမယ်ဥစ္စာမှာဆိုဦးနုတို့ဆိုချက်ချင်းလောက်တာပဲဟိုသူတို့အစိုးရတက်တာနဲ့လောက်တယ်ချက်ချင်းလောက်တယ်ဥတန်ကိုခိုင်းနေစသဖြင့်တိတ်လျင်မြန်နေပေါ့နော်အခုကတော့အဲ့ဒီလိုလုတ်ပြီးသားဥတွေတောင်ပြန်ပြီးတော့ကျွန်တော်တို့ကမလုပ်နိုင်သေးတဲ့အနေအထားမှာရှိတယ်နောက်ခုနပြောတဲ့ဟိုကိုရဲနီပြောသွားတဲ့ဟာမျိုးကpolicy ပေါ့ policy အနေနဲ့ဆိုရင်ကျွန်တော်တို့ကဟုတ်ပြီဒီဥရထွတ်တို့လုတ်ခဲ့တဲ့လက်ထက်တုန်းကအတိုင်းပဲဆက်ပြီးတော့သွားနေတာတွေ့ရတယ်ခုနကပြောတဲ့ထူးခြားတဲ့ policy အနေနဲ့တော့ဘာမှကျွန်တော်တို့ကချပြထားတာတော့မရှိသေးဘူးပေါ့နော်အဲ့ဒီဥပဒေတွေကိုဥမာ broker ဥပဒေလိုဟာမျိုးရုပ်တံဥပဒေလိုဟာမျိုးပြန်ပြီးတော့ review လုပ်နေတယ်ဒါကိုလုတ်ဖို့ဟိုဆိုလို့ရှိရင်နှစ်နှစ်အနည်းဆုံးကြာမယ်ဆိုတာမျိုးတွေတော့ပြောတယ်ဒါပေမဲ့ကျွန်တော်တို့ကဒီလိုဥပဒေတွေကတော့သူက6လလောက်နဲ့ရေးဆွဲထားတဲ့ဥပဒေကိုပြန်ပြီးတော့ review လုပ်တဲ့အခါမှာတော့နှစ်နှစ်လောက်ပြန်ကြမယ်ဆိုတာဒါတိတ်တော့မကောင်းဘူးပေါ့နော်အဲ့ဒီမှာပြင်စရာရှိတဲ့အချက်လက်တွေကိုကျွန်တော်မြန်မြန်ပြင်လိုက်ပြင်လိုက်ပြီးရင်ဒါကို new ဥပဒေဆွဲအဲ့ဒီမှာကျွန်တော်တို့အကြံပေးခဲ့တာတွေကအစိုးရရဲ့ချုပ်ကန်မှုတိတ်များတဲ့အပိုင်းတွေကိုကျွန်တော်တို့ကရှော့ပါနော်ဘာဖြစ်လို့ဆိုတော့ဒီကျွန်တော်တို့ကအစိုးရရဲ့ media အကုန်လုံးက public service media ပြည်သူလူထုကိုအကျိုးပြုတဲ့ media ကိုတွားမယ်ဆိုလို့ရှိရင်ဒီ independent တွေကိုပေးတဲ့license ကိစ္စတွေဘာတွေအစအဲ့ဒါတွေကိုပြန်ပြီးတော့เนาะအုပ်ချုပ်ရတဲ့ authority တွေမှာအစိုးရကပါဝင်မှုအ ਨੇ ဆုံးဖြစ်ပါစေเนาะအယတ္တဘက်ကဟိုမှာ civil society ဘက်ကလူတွေအများဆုံးပါပါစေအဲ့ဒါကိုတကယ်ပဲဥပဒေအရထိန်းချုပ်မယ်ဆိုရင်လွတ်တော်ကထိန်းချုပ်ပါစေအစိုးရမထိန်းချုပ်ပါစေနဲ့စသဖြင့်ကျွန်တော်တို့အကြံပေးခဲ့တာပါเนาะအဲ့ဒါတွေကအခုတည်းတော့ကျွန်တော်တို့လည်းဘယ်အနေထားရောက်တယ်ဆိုတာအတိအကျမသိရသေးဘူးโอเคအခုကအခုအဲ့ဆရာပြောနေတဲ့ဥစ္စာနဲ့ပတ်သက်ပြီးတော့အဲ့လိုမျိုးဟ
ဟို TV ကိစ္စပေါ့ဆရာ TV ဆိုလို့ရှိရင်လားဟာအခုတော်လို့ဟို၅လိုင်းအစ်စ်ချပေးမယ်ဟာနော်အဲ့လိုမျိုးပုံတိကပိုင်းချပေးဖို့ပြင်ဆင်နေတယ်ပေါ့ဆရာဟိုဒါပေမဲ့ကျွန်တော်တို့သိရတဲ့လောက်ဆိုလို့ရှိရင် DVB တခုတည်းပဲဆရာတို့ဟို channel တခုတည်းပဲတည်င်းလိုင်းပေါ့နော်တီချာချာအဲ့လိုမျိုးပိုင်းပိုင်းနေနေခုနကဟို background ကလည်းလုတ်ခဲ့တယ်ဟိုရှေ့ဆက်လဲလုတ်ဖို့ဟိုရှိတာပေါ့ဒါပေမဲ့များသောအားဖြင့်ကျွန်တော်တို့ဒီ TV ကဏ္ဍကိုကြည့်မယ်ဆိုရင် MRTV ဆိုလဲကြည့်လိုက်လို့ရှိရင်ဟိုနေတဲ့ entertainment တွေမဟုတ်ဘူးဆိုတော့ဒီ TV license ချထားပေးမှုတွေဟာဟာလာခုနကဟိုကျွန်တော်တို့ညှော်လဲတဲ့ democratization ပေါ့ democracy တည်ဆောက်မှုအပေါ်မှာဟာလာနောက်ပြီးတော့ဒီဟိုပေါ့ဒီ media reform ပေါ်မှာဘယ်လိုမျိုးဟိုဟိုတွားပြီးတော့ဟိုအကျိုးတက်ရောက်မှုရောရှိပါမလားဟုတ်ကဲ့ဒါကခုနကပြောတဲ့နိုင်ငံပိုင်တွေကိုเนาะ public service လုပ်မယ်ဆိုပြီးတော့လုပ်ခဲ့ပေးမယ်လို့အခုတတိဒါဒီပြိတ္တအနေနဲ့ဆိုရင်တော့အားမရဘူးဆိုတော့နော်အပြေထွက်နေတာပေါ့နော် MRTV ကိုကြည့်ကြတယ်ဒါမှမလို့ခုနကပြောတဲ့ကျွန်တော်အပြင်ကလူတွေသတင်းစာလူပဲပေါ့ဗျာသတင်းစာမှာအပြင်ကလူတွေရေးခွင့်ရလာနော်လွတ်လပ်တဲ့လူတွေပေါ့အစိုးရဘိုင်းကမဟုတ်ဘူးသို့တော်လည်းအစိုးရခုနကပြောတဲ့ဟိုဒီမီဒီယာဘိုင်းမှာဆိုရင်လည်းဥမာအဲ့မှာဒီ MRTV ကိုကျွန်တော်တို့ပြန်ပြီးတော့ content provider ဆိုပြီးတော့ season လေးတွေတွင်းနေတဲ့လူဟာဒါကိုယ့်ပဲအယက်သားတွေတော့ဖြစ်လာတာမျိုးတော့ရှိတာပေါ့သို့တော်လည်းပြိတ္တကကျွန်တော်ကညှော်လင့်တာကတော့အဲ့တည်းပို့ပြီးတော့ညှော်လင့်မယ်လို့ထင်တယ်။ဟိုကျွန်တော် public service တွေရှိတယ်ပေါ့နော်။ဟိုဂျပန်မှာလည်းရှိတယ်။နောက်ဟို BBC ကတော့ဒါ public service အကြီးဆုံးပေါ့ကမ္ဘာမှာ။အဲ့လိုမျိုးညှော်လင့်ကြတာပေါ့နော် public service လုပ်နေတယ်။ Thai PBS လို့ဟာမျိုးကျွန်တော်တို့ညှော်လင့်ကြတယ်။အဲ့လိုညှော်လင့်တဲ့အနေထားတော့မရဘူး။သို့တော့ media အနေနဲ့တိုးတက်လာအောင်တော့ BBC ကလုပ်နေတယ်လို့တော့ပြောတာပေါ့နော်။ BBC ကလုပ်နေတဲ့အခါကျတော့ကျွန်တော်တို့အနေနဲ့လည်း BBC ကလူတွေနဲ့ရင်းနှီးတယ်။ရင်းနှီးတဲ့အခါကျအနေထားကတော့သူတို့ကတော့ကျွန်တော်တို့ဟိုတည်းမော်လေဟိုရှော့ရှော့ပေါ့ပေါ့ပြောတာလားပါတာမဟုတ်ဒါကတော့တော်တော်လေးကိုအချိန်ကြာအောင်မယ်ဆိုတာမျိုးပေါ့နော်ရုပ်တရက်ကြီးအပြောင်းလဲမဖြစ်နိုင်သေးဘူးကိုစီဝင်းဘက်ကရောအဲ့မှာအခုအဲ့လိုမျိုးဟို TV တွေဟိုချထားပေးမှုပေါ်မှာပေါ့ခုနကဘာဒီအဲ့လိုမျိုးတိုးတက်လာမယ်လို့မျှော်လင့်ထားဟိုကျွန်တော်အဲ့အထက်လေခုနဟိုကိုတာမညစကားပြောနေကျွန်တော်စဉ်းစားမိတာရှိပါတယ်ဘာစဉ်းစားမိတယ်ဆိုကျွန်တော်ရဲ့မျှော်လင့်ချက်ပေါ့နော်ကျွန်တော်တို့တွေကကျွန်တော်လည်း technical အခက်အခဲတွေရှိရကျွန်တော်လက်ခံတယ် bureaucracy အခက်အခဲတွေရှိတယ်ဒါတွေလက်ခံတယ်ဒါပေမဲ့ကျွန်တော်ကမူဝါဒကိုဘာပြောင်းစီတင်လဲဘာမူဝါဒလဲဆိုတော့ပြန်ကြားရေးဌာနဟာအစိုးရရဲ့ law speaker မဖြစ်ရဘူး government mouthpiece မဖြစ်ရဘူး public mouthpiece ဖြစ်ရမယ်အဲ့မူဝါဒကိုသူတို့မရှိသေးဘူးအဲ့အင်တန်ကြီးမားတယ်ဒါအပြောင်းလဲပြီတက်လာတဲ့အစိုးရကငါတို့တွေက represent လုပ်မယ်မဟုတ်ဘူးဘယ်သူပဲတက်လာပြည်သူကို represent လုပ်မယ်ဆိုတော့ policy ကိုမချမှတ်နိုင်ဘူးအဲ့ဒါကိုကျွန်တော်တို့ဒီ one နဲ့ကြည်ခွဲစရာကျွန်တော်တို့ဆက်လက်ပြီးတော့တွေ့နေရတယ်အဲ့လိုမျိုး policy မရှိတဲ့အတကြောင့်မလို့ခုနလိုမျိုး content creation ဘိုင်းဒီမှာပြဿနာတွေတက်နေတယ်ဘာလို့လဲဆိုတော့လွှတ်တော်မှာဖြစ်တဲ့ကိစ္စတွေအစိုးရရဲ့အခြေအနေတွေကိုပြန်ကြားရေးဌာနကနေပြီးတော့ဘာများရှင်းလင်းပြီးတော့ပြည်သူလူထုကိုဝေဖန်စစ်ကြောဟာဘယ်တစ်ခါမှပြသတာရှိလဲမရှိဘူးဒေါန်ဆန်းစုကြည်ကိုဝေဖန်တာရှိသလားလွှတ်တော်ဝေဖန်တာရှိသလားအန်ဒီစုမိုးရဲ့လွှတ်တော်စစ်တပ်ကိုဝေဖန်တာရှိသလားစစ်တပ်ကိုထိလို့မရအောင်ဆိုကျွန်တော်လက်ခံသေးတယ်အမျိုးသားပြန်လည်တင်မြေလက်ခံသေးတယ်ဒါပေမဲ့အခုအစိုးရတရက်တက်လာပြီကိုကဒါကိုဒီစစ်တမ်ကြီးကိုခိုင်မာဖို့အတွက်လုပ်ရမှာပဲအားလုံးကနေပြီးတော့မှနော်ဒီအစိုးရကြီးဆိုတာလည်းခဏပဲအဓိကဒီတိုင်းပြည်မှာအဲ့လိုမျိုးအုတ်မြစ်ကောင်းအောင်လုပ်ရမှာအာဒီအခုတကဘာလုံးမှာဘာဖြစ်လဲဆိုတော့မီဒီယာတွေအကုန်လုံးပြုတ်ကွေးနေတယ်တရင်ခမတွေအားလုံးကြဆုံးနေကြတယ် digital kit internet kit မှာအားလုံးဒါကြောင့်မလို့တချို့တွေကပြောတယ် ministry of information ပြန်ကြားရေးဌာနကိုဖျက်သိမ်းတင်တယ်ကျွန်တော်အနေနဲ့ဖျက်သိမ်းတာကိုကျွန်တော်မလိုလားဘူးဘာလို့လဲဆိုတော့ကျွန်တော်တို့ပြဿနာအကြီးကျယ်တက်နေမယ်အခုတရင်ဌာနတူတူလေးတွေကအကုန်လုံးမာကြလုခံရတယ်ပေါင်းခံရပြီးတော့မှအခုအမေရိကန်မှာဖြစ်သလိုပဲတရင်ဌာနတွေကအများကြီးပဲရှိတယ်အုံနာကနည်းနည်းပဲအုံနာကနည်းတဲ့ကြောင့်မလို့အတွေးအခေါ်တွေကနည်းသွားတယ်အဲ့အန္တရာယ်ကြီးကျွန်တော်ကြောက်ရွံ့နေပြီဒီကမ္ဘာလုံးမှာဒါတွေကိုကျွန်တော်တို့တွေကနေပြီးတော့သင်ခန်းစာတွေယူပြီးတော့မှ state media လိုလိုအပ်တယ်ဒါပေမဲ့ state media အစိုးရတက်လာတဲ့အစိုးရကိုကိုစားပြီးတဲ့ media မဟုတ်ဘူးပြည်သူလူထုကိုကိုစားပြီးတဲ့ media ဖြစ်ရမယ်အဲ့ policy ကိုမရှိတဲ့အကြောင်းမလို့ကျွန်တော်ဝမ်းနေတယ်ခုချိန်ထိဟုတ်ကဲ့ခုလိုမျိုးလာပြီးတော့ဆွေးနွေးပေးတဲ့ကိုဆွေဝင်းနဲ့အာကိုခမောင်စိုးတို့ဒေးလိုက်ပြဝရီကနေပြီးတော့ကျေးဇူးတင်ကြအောင်ပြောရင်းနဲ့ဒီမှာပဲကျွန်တော်တို့ညီကောင်ချုပ်ပြစီကြီးရှုနေကြတဲ့ပြိတ္တကိုလည်းကျေးဇူးပါ